လီလန်းပေါ်မှာတော်တော်ရှင်များအားလုံးပဲမင်္ဂလာပါရှင်။ Librasu Audiobook Channel မှာပြန်လည်ကြိုဆိုလိုက်ပါရစေ။အခုတင်ဆက်ပေးမှာကတော့ဆ ्याम ခင်နှင်းယူရဲ့ကျမကမချောပါဘူးဝိထုရှိအခန်းလေးပဲဖြစ်ပါတယ်။အားလုံးပဲနားတော်တော်ဆင်ကြပါအောင်ရှင်။မမနေမကောင်းတော့နေအလုတ်တိုက်တော့မသွားပါ။ကျမဧကန်ပန်းအိုးများပြင်စီနေတော့အင်းရှိကဘဲတန်ကြရပြန်သည်။ကိုဆုံးမောင်လာပြန်ပြီထင်ပါရဲ့။ကျမခြံဝကိုပြေးထွက်သွားသည်ဟုတ်ပါသည်ကိုဆုံးမောင်ပါပဲမလေးခင်စာလက်မှတ်ထိုးယူအောင်ပြီးတော့ရေတစ်ခွက်လောက်လည်းပေးစမ်းပါဗျာသူသည်မိတ်ဆွေဟောင်းလိုရင်းရင်းနှီးနှီးပြောသည်ကျမလက်မှတ်ထိုးရင်သူ့ကိုကြည့်လိုက်တော့အတော်မောနေပုံရသည်မပြောချင်ဘူးဟိုဘက်တောင်ကုန်းနေရတာတေးလူရောအိမ်ကလည်းနံပါတ်သာတူတာလူတွေမရှိတော့ဘူးတဲ့နာမည်ကလည်းမဟုတ်ဘူးသူသည်အဝေးရှိကုန်းမြင့်ပိုင်းမှာအိမ်များကိုလက်ညှိုးထိုးကာပြောပြနေပါသည်ကျမစာကိုယူကာမမကိုသွားပေးပါသည်မမကစာကိုဖတ်ရင်မျက်နာကဝမ်းသာသွားပုံရသည်လေခင်ဒီစာပို့တငယ်ကစိုးမောင်လားဟုတ်ပါတယ်ခေါ်လိုက်စမ်းအိမ်ကမှထားလိုက်ဟုတ်ကဲ့မမသူကရေတောက်ချင်တယ်ဆိုလို့ကျမရေတိုက်ပါအောင်မယ်။ကျမကိုဆူးမောင်ကိုခေါ်ကအေကန်နဲ့တွင်လိုက်ပါသည်။သူသည်ရေသွားယူနေတော့မမဆင်းလာပါသည်။ရေခက်ပြီးကိုဆူးမောင်ဘေးမှာကျမဖန်ကွက်ချလိုက်ပါသည်။လေးခင်ရဲ့မောင်ဆူးမောင်ကစာပူသမားထဲမှာလူတော်ပဲ။မမတို့နဲ့ခင်နာကြပြီ။မမရဲ့အရေးကြီးတဲ့စာရင်းနိုင်ငံသားကလာတိုင်းသူကအချိန်မရွေးကျွတ်ကျွတ်ဆဆလာပို့တယ်။အလုတ်တိုက်ကိုလာတဲ့စာရင်းလည်းရှိပါတယ်။ဒါပေမဲ့အိမ်ကစာရောက်ပုံမြန်တယ်လို့ဒီနေ့ကနေဒါကလာတဲ့စာမှာမမအလုပ်ဖြစ်တယ်လေ။မောင်ဆိုးမောင်ကိုစူးချရအောင်မယ်။နိုင်ငံသားသားတွေနဲ့ဆက်ဆံရတာမှာအချင်းကတိကျမှကိုဆိုးမောင်ကရေတောက်ပြီးဖန်ခွက်ကိုချကပြုံးနေပါသည်။မမရဲ့စူးချဖို့မလိုပါဘူး။ကျွန်တော်ဆောင်ရွက်လို့မမတို့အကျိုးဖြစ်ထွန်းတယ်ဆိုတော့မမရဲ့စူးချဖို့မလိုပါဘူး။ကျွန်တော်ဆောင်ရွက်လို့မမတို့အကျိုးဖြစ်ထွန်းတယ်ဆိုကျွန်တော်ကုသိုလ်ရပါတယ်။ဝမ်းသာလာပါပြီ။မမကတော့အထူးကျေးဇူးတင်တယ်။ကျွန်မဖန်ခွက်ကန်ရွေးအေကန်မထွက်မီအလုံးလေးခင်ရဲ့နေပါအောင်မမကတားလိုက်သည်မောင်ဆိုးမောင်လေးခင်ကိုသိလားရဂျစ္စတာစာရီသူလက်မှတ်ထိုးယူလိုက်လို့သိပါတယ်အေးတနင်္ဂနွေတနင်္ဂနွေမအားဘူးလားကွယ်လေးခင်ကိုခေါ်ပြီးဖျားရီပို့ပြီးစမ်းပါကျမရင်တဲ့အံအားတင်သွားပါသည်ကိုဆိုးမောင်လည်းအန်တန်တန်နဲ့ကျမကိုလှမ်းကြည့်ပါသည်ဟုတ်ကဲ့နောက်တနင်္ဂနွေကျွန်တော်လာခေါ်ပါမယ်ကျမကဘာမှမပြောပဲဖန်ခွက်ကောက်ကင်ကအခန်းထဲမှာထွက်လာခဲ့ပါသည်မမနဲ့ကိုဆိုးမောင်စကားပြောကြံရကြသည်ကိုဆိုးမောင်ကိုဘာစုရီပြေးနေတယ်လဲမသိကျမရင်ထဲတနေ့လုံးစိတ်လှုပ်ရှားနေပါသည်မမအစီအစဉ်ကိုနားမလဲပါညနေကျတော့ပို၍စိတ်လှုပ်ရှားရပြန်ပါသည်မိဖို့မှာပကံတွေပြင်နေတော့ဒေါ်မုံရောက်လာပါသည်မလေးခင်မမကအပေါ်လာအောင်တဲ့ကျမအပေါ်တက်သွားတော့မမအိမ်ခန်းထဲမှာကိုကိုပါနဲ့မမဆိုဖာပေါ်ထိုင်နေကြသည်လာပါအောင်မလေးရဲ့မင်းအတွက်ကိုကိုပါစာအုပ်တွေလက်ဆောင်ယူလာတယ်ကိုကိုပါအတန်ကအေးမြနေသည်ကျမရင်တွေတဒိတ်ဒိတ်ခုန်နေပါသည်ကျမကိုကိုပါကိုမကြည့်မီမမမျက်လုံးတွေကိုလှမ်းကြည့်မိသည်ကိုတွေပါတိမ့်တိမ့်တုန်သွားသလိုထင်ရသည်မမမျက်လုံးတွေမှာမီးလျံတွေကိုမြင်လိုက်သလိုပဲယူသွားလေခင်မမကအမိန်ပေးတန်ကျမဘာတလုံးမှမပြောကိုကိုပါလှမ်းပေးသောစာအုပ်တွေယူကကျမခံသူပြန်လာခဲ့ပါသည်စာအုပ်တွေကိုပိုက်ခါရင်တွေတုံလာကြည့်ရဲ့စာအုပ်ရ၍ဝမ်းသာတာထက်မမမျက်လုံးတွေကကျမနှလုံးသားကိုစူးဝင်သွားသလိုခံစားနေရသည်မလေးခင်တို့မြစ်တာလက်ဆောင်ကိုကိုပါစာအုပ်တိုင်းမှာရေးထားသောကိုကိုပါလက်ရည်တွေစုံတဝိထု2အုပ်နဲ့အခြားဝိထုများ5အုပ်ဖျားဖျားကောင်းတော်ရရှိခြင်းဖြစ်ပါစေအခုတင်ဆက်ပေးတော်တာကတော့ကျမကမချောပါဘူးဝိထုရှိအခန်းလေးဖြစ်ပါတယ်ရှင်တော်တရှင်များနှစ်သက်တယ်ဆိုလို့ရှိရင် Librasu ရဲ့ Audio Book Channel လေးကို Like Subscribe လေးတွေချိမြင့်ပေးခဲ့ကြပါအောင်ရှင်အဆုံးထိနားဆင်ပေးတဲ့ Librasu ရဲ့တော်တရှင်တယောက်ချင်းစီတိုင်းကိုအားလုံးမေကျေးဇူးတင်ရှိပါတယ်။နောက် audiobook လေးတွေမှာပြန်ဆုံကြမယ်နော်။